อ๋อดาพยาบาลได้สู้บ่ครับพยาบาลได้สู้บ่ตูเนี่ยหว่าละ2024รอบแกอ่ะอะไรเนี่ยดีโหอ๋อดีผู้ซ่าไอ้ยาโหเจนตูเนี่ยตุ้ยแกเป็นโหผิดเนี่ยบ่เนาะไลฟ์ไทม์ทุกคู่ลงมาตัวบารมีพิเศษนี่เนี่ยเนเน่ปาไปนี่ล่ะสู้รออ๋อตู้เลยเนเน่เจซุติเนี่ยนะจังโยชินซงเปียวว่าเนาะฉิมิตัวลูกยื้อเฉยไล่ตาฮะๆตะมาเยตะอุยตัวฉิตูบ่โอเคโอเคจ้ะတူရီတော့ချစ်သူဘယ်သူမှအဲ့လိုမျိုးမချစ်ဘူးအကြမ်းတော့တကယ်ရွေးချယ်လိုက်တယ်ဟာဒါတော့မှတော့၈နှစ်လောက်တွဲလာပြီးတော့မှရွေးချယ်လိုက်တယ်ဟာ၈နှစ်ဆိုတာတယောက်ချောင်းတယောက်တော်တော်များများသိခဲ့လို့ဒါဟိုလက်တွဲလို့ရတာအဓိကနားလည်မှုယုံကြည်မှုပေါ့ကိုချင်းစာမှုပေါ့ကျွန်တော်အချင်းချင်းနဲ့မှာကိုချင်းစာမှုကိုအဓိကလက်ခံထားတော့တယ်ကိုချင်းစာမှုရှိရမယ်နားလည်မှုရှိရမယ်ယုံကြည်မှုရှိရမယ်အဲ့သုံးခုကိုအခြေခံပြီးတော့ကျွန်တော်သွားတဲ့အတွက်ကြောင့်ပြောတယ်တော့ကြောင့်မလို့ဒီချုပ်ကိစ္စရေမှာဟိုရှော်ရမယ့်ကိစ္စတွေလည်းကျွန်တော်ရှော်ပေးလိုက်တယ်ဒီချုပ်ကိစ္စမှာလေအများနဲ့ရန်ဖြစ်နေမပြီးဘူးလေကျွန်တော်နှစ်ယောက်တူတူဘောကိုတီးဆောင်အောင်ဆိုတော့ရန်ဖြစ်နေလို့အဆင်ပြေတော့မှာမဟုတ်တာအားကြောင့်မလို့အဲ့ဒါအဲ့ရာကြောင့်အတွက်ကိုကျွန်တော်လက်ထပ်ပြီးတဲ့အချိန်မှာလည်းရန်ဖြစ်တာတွေပါတော့မရှိတော့ဘူးအဓိကကတော့ကျွန်တော်မေးပြီးတာကျွန်တော် supporting line လုပ်ပေးတာပါဟုတ်ပါရဲ့ရှင်ဟုတ်ကဲ့အဲမဲချူမှာကျွန်တော်ကမဲချူအမွေဆိုင်ဆိုရဲ့စကမမှာဟိုကအောင်မောင်းနေရနေပြီပေါဝင်တုပ်ဆောင်လာပါတယ်ဒီတန်းမှာတော့မိသားစုအရန်ချစ်ပြီးအနေနာခံရတဲ့လူကြောင့်နေပေါဝင်တုပ်ဆောင်လာပါတယ်ဗျဒီကားထဲမှာကျွန်တော်ကဟိုဝိတ်တင်ထားတာလည်းပါတယ်ကျွန်တော်ဘဝရဲ့အဝဆုံးအချိန်ပေါင်ချိန်160မှာလဲဟို fatty heavy နဲ့အဲ့လိုရိုက်ထားတဲ့ပုံစံမျိုးနဲ့ဟိုပေါဝင်တုပ်ဆောင်လာတဲ့အတွက်ကြောင့်မလို့ဒါကိုက်တာအသေးစမ်းတစ်ခုအနေနဲ့လည်းမြင်ရမှာပါဗျသူမဲချူရရင်ဟိုက2လခွဲလားတလာအဲ့မှာလိုက်သွားပါတော့လိုက်သွားပြီးတော့သူစူးစမ်းထားအောင်လည်းတွေ့ရတယ်။သူစူးစမ်းထားအောင်လည်းညီမအတိမတ်ပြူတယ်။သူအရန်စူးစမ်းထားတဲ့အချိန်မှာညီမဟန်မဆောင်နိုင်အောင်အနောက်မှာမျက်ရည်အောင်ကြားရတယ်။ကျွန်တော်တော့အများကြီးတော့ပြောချင်တော့ပါဘူး။အဲထွက်လာလို့ရှင်တော့တစ်ချက်ကြည့်ကြည့်ပါတော့။ကိုအောင်မောင်စူးစမ်းထားတာလေးကိုအားပေးကြပါအောင်။ဒရမာဒရမာဆင်းနေမှာ။ညီမသူဘာရိုက်ရိုက်အဲ့လိုသူတစ်ခုခုထိခိုက်တာတို့တစ်ခုခုသူစိတ်ဝမ်းနေရဆိုညီမလိုက်ကြည့်လို့မရအောင်။ဒီမှာအဝေးဆုံးပါပဲနေဒါပေမဲ့အဝေးဆုံးပါလဲလို့တ िश ူးကင်မျိုးမျက်ရည်ကြာနေတာစိတ်မကောင်းဖြစ်တာကြာရတယ်မရဘူးကျွန်တော်မဝင်မရဘူးကျွန်တော်တကူးအထိကရင်တော့မရဘူးအဲ့လိုမျိုးရှိတယ်ရမ်းချစ်တယ်အာဒါဘုရားပေးတဲ့စုပေါ့ဗျာဘုရားပေးတဲ့စုပေါ့သူเนี่ยဟိုလာ2024လောက်ခဲ့တာအဲ့လိုမျိုးဒီဟိုအော်ဒီဖို့ဆိုင်ရရအောင်ကျွန်တော်လည်းတွေ့ခဲ့တယ်လို့မျိုးဖြစ်နေအောင်ပေါ့နော်အလုံးလုံးဖြစ်နေလဲဆိုရဲအတွက်ကြောင့်မလို့ဟိုအဲသူနဲ့ကလည်း lifetime တစ်ခုလုံးမှာသူကပါရမီပြည့်ပတ်နေတယ်ငြင်းနေပါပေးနေတာဆိုတော့သူ့လည်းငြင်းနေကျေးဇူးတင်နေမှာကျွန်တော်ဝယ်ရင်တော့ကျွန်တော်ပြောပြတာသူနဲ့က WeChat မှာတွေ့တာ WeChat မှာအဲ့လိုရှိတ်လုပ်ရင်းနဲ့အဲ့လိုတွေ့တာဒါပေမဲ့ဖြစ်ချင်တော့ကျွန်တော်ငယ်ချင်းနဲ့သူနဲ့ငယ်ချင်းနေအဲကျွန်တော်ငယ်ချင်းနဲ့သူမြတ်ငယ်ချင်းနေဆိုတော့အဲ့လိုသူ့ဘက်ကဂျားတဲ့ရနေကျွန်တော်ဖုန်းနဲ့ပဲပေးထားလို့လားဗာလားတော့မသိပါဘူးဗျာအဲ့လိုမျိုးစုံတွေ့ခဲ့ရတာအဲ့အဲ့ဒီကနေပြီးတော့တွဲပြစ်လာတာဗောနော်တွဲပြစ်ပြီးတော့လုံးရှိနှစ်နှစ်လောက်ပါပဲကျွန်တော်အိမ်ကိုပြုတ်ပြစ်ခဲ့တာဗောဟုတ်ယူရှင်းဆုံးပြောရရင်တော့ချစ်မိသွားလို့ရွေးချယ်လိုက်တာဟာဟာကျမရဲ့တူရီတော့ချစ်သူပေါ့ဟုတ်ကဲ့ဟုတ်ကဲ့ဗျတူရီတော့ချစ်သူဘယ်သူမှအဲ့လိုမျိုးမချစ်ဘူးအကြမ်းတကားရေးချက်လိုက်တယ်ဟာဒါတော့မှတော့၈နှစ်လောက်တွဲလာပြီးတော့မှရေးချက်လိုက်တာဟာ၈နှစ်ဆိုတာတယောက်ချောင်းတယောက်တော်တော်များများသိခဲ့လို့ဒါဟိုလက်တွဲလို့ရတာအဓိကနားလည်မှုယုံကြည်မှုပေါ့ကိုချင်းစာမှုပေါ့ကျွန်တော်အချင်းချင်းနဲ့မှာကိုချင်းစာမှုအဓိကလက်ခံထားတော့လေကိုချင်းစာမှုရှိရမယ်နားလည်မှုရှိရမယ်ယုံကြည်မှုရှိရမယ်အဲ့သုံးခုအခြေခံပြီးတော့ကျွန်တော်သွားတဲ့အတွက်ကြောင့်ပြောတော့ကြောင့်မလို့ဒီချုပ်ကိစ္စရေးမှာဟိုရှော်ရမယ့်ကိစ္စတွေလည်းကျွန်တော်ရှော်ပေးလိုက်တယ်ကျိုးလေးလာမှာလေအများနဲ့ရန်ဖြစ်နေမပြီးဘူးလေကျွန်တော်နှစ်ယောက်တူတူဘောကိုတီးဆောင်အောင်ဆိုတော့ရန်ဖြစ်နေလို့အဆင်ပြေတော့မှာမဟုတ်တာအားကြောင့်မလို့အဲ့ဒါအဲ့ရာကြောင့်အတွက်ကိုကျွန်တော်လက်ထပ်ပြီးတဲ့အချိန်မှာလည်းရန်ဖြစ်တာတွေပါတော့မရှိတော့ဘူးမရှိတော့ဟုတ်အများဖြစ်တာညညရပေါ်မှာညညပြီးတော့ကျွန်တော်ကယာဒီဝင်တူတူပဲလေလီယိုတွေလေလီယိုယာဒီဝင်ကသူကဩဂတ်စ်လီယိုကျွန်တော်ကဇူလိုင်လီယိုဆိုတော့ယာဒီဝင်တူတူဆိုတော့ဟိုတယောက်နဲ့တယောက်ကစိတ်ထားချင်းလဲတူတာများတယ်ပြီးရင်တယောက်နဲ့တယောက်ကအဲ့လိုလီယိုတွေကတော်တော်များများမာနာကြီးကြတယ်ပြီးရင်တယောက်နဲ့တယောက်ကြောမခံကြဘူးသေးသေးတင်အခံမခံကြဘူးဆိုတော့နှစ်ယောက်ကအဲ့လိုတစ်ခုဖြစ်တာနဲ့ချနေကြတယ်ဒါပေမဲ့နားလည်ရင်သူတို့အပြင်မရှိပါဘူးနားလည်တယ်အိမ်အောင်ကြပြီးရနောက်ပိုင်းတော့တိတ်မချဖြစ်ပါဘူးတိတ်မချတော့ပါဟုတ်ကျွန်တော်နားလည်မှုအရင်ပေးရတာပေါ့နော် Lady First Lady First လေသူအဓိကကတော့သူများသားမျိုးယူထားတာပြန်ချစ်လို့ယူထားတာ
ဒီမှာချစ်လို့ယူတာဖြစ်ကြမှာလို့ကိုဘကအမြဲတမ်းဟိုချော့ပေးရမယ်အဲပြီးရင်သူ့အမြဲတမ်းခရူးဆိုင်ရမယ်ဆိုတာကျွန်တော်လက်မှတ်ထိုးပြီးကြတယ်ကကျွန်တော်စိတ်ထဲမှာရှိပြီးသားအဓိကဟိုလူမျိုးကိုလက်ထက်တယ်ဆိုတာအာတပွားလုံးအတွက်တက်တေထူခြင်းတစ်မျိုးပဲကိုဘင်းနာမှာရှိတဲ့လူကလည်းကို့အတွက်တက်တေဖြစ်သေးဖြစ်ပေးသလိုအဲသူကလည်းကို့အတွက်တက်တေဖြစ်ပေးမယ်ကိုရဲ့ကောင်းခြင်းဆိုးခြင်းတွေအကုန်လုံးအတွက်ကိုအဲကြောင့်ကျွန်တော်အမြဲတမ်းနားလဲဘယ်တော့မှသူ့လက်နဲ့မထီဘူးအာဖြစ်လာရင်တော့မှစကားနဲ့အကြေလေဟိုမပြောသေးတိုင်အောင်လို့စကားနဲ့နေရလို့ဖြစ်တယ်တော့ငါလို့ပြောဟုတ်ပြီဒါဆိုရင်ငါခဏထားလိုက်အောင်အဲဒါဆိုငါတို့စိတ်ပြေသွားတော့မှတင်ပြောကြမှာဆိုအေးဆေးပဲပြောပြီးကျွန်တော်ဖြည့်ရှင်းခဲ့တာဟုတ်ကဲ့အမြဲတော့နားလည်ပြီးသားတယ်ဒါပေမဲ့ကိုယ်ထဲမှာကိုယ်စိတ်ထဲမှာတခုမရှင်းတာကိုတိကျနာရှင်တော့သူ့ကိုယ်ပွင့်နေလေးမေးတယ်မေးပွားလို့ရှင်နားလည်အောင်သူကလည်းပြောပြတယ်အဲ့တော့အရန်အခက်ခဲညှိသွားတာတော့မရှိပါဘူးရှင့်